Hello အားလုံးပဲမင်္ဂလာပါကိုဘောဂိမ်းမင်း Facebook page နဲ့ YouTube channel လေးကနေပြန်လဲကြိုဆိုလိုက်ပါရယ်ဗျဒီနေ့ဗီဒီယိုလေးကတော့ဒီနေ့မှာတိထွက်ချီလာတဲ့ Challenge လေးကိုအလွယ်တကူဆုံး3 star type ပြပေးသွားမှာပဲဖြစ်ပါတယ်ဗီဒီယိုလေးပစကေမှာကျွန်တော် YouTube channel လေးကို subscribe မလုပ်ရသေး subscribe နဲ့ပြီးတော့ဝင်ရံပေးပါအောင် subscribe လုပ်ပေးတဲ့ညီကိုလေးတယောက်ချင်းချင်တောင်ကျေးဇူးများကြီးတင်ပါရယ်ဗျကဲတော့ Let's go brother join အချိန်မဆွဲဖက်တဲ့ဗီဒီယိုလေးကိုစလိုက်ကြအောင်ဗျဘူပတ်တဲ့မှာ queen skin လေးပါတာဖြစ်တဲ့အတွက်ကြောင့်မလို့ဝေချင်တဲ့သိမ်းပေါင်လေးတွေကမြန်မာနိုင်ငံမှာ payment တွေကို ban ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်စီမှာလာပြီးတော့မှဝယ်လို့ရပါတယ်ကျွန်တော ရဲ့ Viber number Telegram လေးတို့လည်းဒီပေါ်မှာရေးထားပေးပါတယ်ဗျအဲကနေဆက်သွယ်ပြီးတော့မှကျွန်တော်စီမှာဝယ်လို့ရပါတယ်ဗျကျွန်တော်ရှင်းလင်းလေးကိုကြည့်မယ်ဆိုလို့ရှိရင်တော့ king တွေအများကြီးပါတယ် match ကြီးပဲဖြစ်ပါတယ်ဗျလုံးဝ king တွေကစောင့်ရမ်းကြမ်းနေတဲ့ king တွေဖြစ်ပါတယ်အာဂျူကြီးတွေနဲ့လုံးဝကျွတ်စီပေါ့နော် okay အဲ့တော့ကိုသိမ်းပေါ်တော့ဘာမှမပူပါနဲ့ queen မှာ giant arrow ထည့်ထားပေးပါတယ်ဗျ okay အဲ့ဒါဆိုလို့ရှိရင်တော့ကိုဘိုးတို့ super archer လေးကိုလက်ထဲမှာကင်ထားမယ်ပြီးတော့ကျွန်တော် eagle အရှိအနေပြီးမှာစူပါအရှာ၄កောင်ကိုတခုတကောင်စီရှာပေးမှာပဲဖြစ်ပါတယ်ဗျ။အိုကေဒီမှာကျွန်တော်ဒီကောင်ရှာမယ်1 3 4ဒီလိုဆိုလို့ရှိရင်တော့ knock scatter shot တွေပါ damage ထိမှာပဲဖြစ်ပါတယ်ဗျ။ဒီဘက်ချက်မှာအဲ့လိုလေးရှာထားပြီးတော့ပြီဆိုလို့ရှိရင်တော့ဒီဘက်ကိုဆွဲပြီးတော့မှာ skeleton spell လေးကိုကင်မယ်ပြီးတော့ကျွန်တော်ဒီနေရာလေးကိုရှာပေးမယ်ဗျ။ဒီနေရာတက်တက်ကိုရှာပါအဲ့ဒါကြောင့်မှဟိုဘက်ချက်ကိုလည်းသွားဒီဘက်ချက်ကိုလည်းသွားနှစ်ဖက်သွားမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ CC ကိုလည်းရမယ်ဒီဘက်ကကျွန်တော်ဒီ camp နေကိုလည်းရရှိမှာပဲဖြစ်ပါတယ်။ပြီးတော့ကျွန်တော်ဒီဘက်ချက်လေးကိုတစ်ချက်စောင့်ကြည့်ပေးမယ်လက်ထဲမှာကျွန်တော်တို့က flame ring ကလေးကင်ထားပေးပါမယ်ဗျ။โอเคဒါလေးကိုခဏလေးစောင့်ပေးမယ်เนาะသိပါတော့ဒီမှာဆိုလို့ရှိရင်တော့ဟိုမှာကလကဆယ်ကိုဒီဘောစကယ်လီတန်လေးတွေကယူနေပြီပဲဖြစ်ပါလေဗျအဲ့တော့ရောင်ရမ်းပြီးတော့မှ true တွေတော့မရှာမိပါနဲ့အဲ့တော့မှ wire god တွေအများကြီးရှိပါလေဗျသွက်ချုပ်လို့မရဘူးအဲ့တော့မှကโอเคဒီပုံစံလေးဖြစ်သွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီဘက်ကနေပြီးတော့မှ flame flame ကလေးကိုကင်ပြီးတော့မှအထဲထဲကိုထည့်ပေးလိုက်မယ်ပြီးတော့ wire down air ပြောင်းမယ်เนาะသိပါတော့ ground ဖြစ်နေ air ပြောင်းပါမယ်ပြီးတော့ကျွန်တော်ဒီနေရာလေးကိုရှာပေးလိုက်မယ်ဗျဒီနေရာမှာဘာမှမလုပ်နဲ့လက်ထဲမှာခဏလေးလှုပ်ထားပေးရမှာပဲဖြစ်ပါတယ်တော့ one inferno single ကိုယူမယ်ပြီးတော့မာဒီတစ်ချောင်းကိုယူပြီးတော့ရင်တော့ warden ရဲ့ fire ball ကိုစတင်ပြီးတော့ဖြန့်လို့ရပါပြီဗျဒီဘက်ကိုလည်းလှည့်ကြည့်တာမလို့เนาะဒီဘက်သူ flame flame ကလေးကလှုပ်သွားမှာဖြစ်ပါတယ် okay ခဏလေးစောင့်ပေးမယ်ပြီးရင်ကျွန်တော် warden ability 1 2 go ဒါဆိုလို့ရှင်တော့ fire ball ကြီးကဆောင်ရမ်းကျန်းသွားမှာပဲဖြစ်ပါတယ်အဲ့မှာဆိုရင် तू ကတစ်ချက်စီပဲ inferno တွေအကုန်လုံးယူသွားမှာဖြစ်ပါတယ်ဗျဒါဆိုရင်ဒီဘက်ချက်မှာအဆင်ပြေသွားပြီဟိုဘက်မှာလည်းကလန်ကဆယ်ရောက်သွားပြီဆိုလို့ရှင်တော့ကျွန်တော် sneaky လေးနဲ့တောင်းဟိုလေးကိုတကောင်ရှာပေးလိုက်မယ်ဗျ okay เนาะဒီဘက်မှာလည်း flame flame ကအလုံးလုံးနေတယ် warden လေးဒီဘက်ချန်လေးမှာ damage တွေပေးနေပြီပြီးတော့ပြီဆိုလို့ရှိရင်တော့ queen လေးကိုလက်ထဲမှာကင်ပြီးတော့ဒီနေရာလေးကိုရှာပြီးတော့ queen ability ဖွင့်လိုက်မယ်ဗျဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဒီဘက်ကကင်းနေအကန့်နေအကုန်လုံးရာသွားပြီပဲဖြစ်ပါတယ် okay ပြီးွားရင်တော့ကျွန်တော်ဒီဘက်နာလေးမှာ ice golem လေးရှာမယ်ပြီးွားရင်တော့ကျွန်တော်ကင်း ability တခါတည်းဖွင့်ထားပေးလိုက်မယ်သိမ်းပေါင်းလို့လုံးဝတော့အမှန်ကန်လေးတော့ကျွန်တော်ပြောတဲ့နေရာလေးကိုလိုက်ရှာပေးပါဒါဆိုရင်တော့သိမ်းပေါင်းတော့တက်ရတာအရန်လွယ်ကူနေမှာပဲဖြစ်ပါတယ်ဗျလက်ထဲမှာပြီးွားရင်ကျွန်တော်တို့ freezing spell လေးကင်ထားပေးမယ်နော်business bell ကိုဘောကဒီနေရာလေးကိုတစ်ချက်အုပ်ထားပေးလိုက်မယ်ဗျပြီးသွားရင် minion လေးတစ်ကောင်ဒီမှာရှာမယ် okay ဒီဝါလို့ချင်းကျွန်တော်ဘယ်နာမှာထပ်ချမယ်ဆိုတော့အာဒီဘက်ရှာလေးမှာထပ်ပြီးတော့မှရှာပေးဦးမယ်ဗျ okay ဒီပုံစံလေးနဲ့ခဏလှုပ်ထားလို့ရရနော်ဟုတ်ပြီပြီးရင်ကိုဘောတို့ဒီမှာ best bell ကြီးအများကြီးကျန်သေးတယ်ကိုပြော spell လည်းကျန်သေးတယ်ဒီမှာဆိုရင် true တွေလည်းအများကြီးကျန်နေသေးတယ်ဗျအဲ့တော့ကိုဘောတို့က best bell ပဲတောင်းလိုက်တော့မယ်နော်မြန်မြန်လေးနဲ့ကျွန်တော်ပြီးလိုက်ပါတော့ဗျokay best belly တုံးပြီးတော့မှအမှသိမ်းပုံတော့အကုန်လုံးမချကျင်လဲ best belly ကိုဥထားလို့ရသေးတယ်ဗျာနော်ဒီမှာဆိုလို့ရှိရင်တတရာလေးနဲ့အလွယ်တကူဆုံးကိုဘောတို့က3 star ရရှိသွားမှာပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုကြည့်ပြီးတော့မှသိမ်းပုံတို့တွေတစ်ခေါက်နှစ်ခေါက်နဲ့ရမယ်လို့တော့ထင်ပါတယ်ဗျာဗီဒီယိုလေးတော့ဒီချာလေးကြည့်ပြီးပို့တော့လိုအပ်ပါတယ်ဗျာ okay တော့ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲကိုဘဲ channel လေးကို subscribe နှိပ်ပြီးတော့ဗီဒီယိုလေးကို like လေးနှိပ်ပြီးအားပေးပါအောင်ဗျာကျွန်တော်နောက်ဗီဒီယိုကြမှာပြန်တွေ့ကြပါမယ်အားလုံးပဲ bye bye ပါဗျာ